အားလုံးပဲမင်္ဂလာပါရှင်ခရီးစီးသည့်တရင် channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel လေးအားဆိုရင်ညီမရဲ့တရင်ထူးလေးတွေကိုနေ့စဉ်ချိန်မှတင်ဆက်ပေးနေတာမို့လို့ channel လေးကိုနှက်တက်တယ်ဆိုရင်တော့အားလုံးလေး TV subscribe လေးလှုပ်ရှားပေးခဲ့ကြပါအောင်ရှင်အားလုံးပဲမင်္ဂလာပါရှင်ယနေ့အတွက်တင်ပြပေးခြင်းတဲ့အဆောင်ပါလေးကတော့နိုင်ငံရေးမိုးတက်မုန်တိုင်းများအောက်ကဒေါအောင်ဆန်းစုကြည်ဆိုတဲ့တရင်ဆောင်ပါလေးကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်ရှင်PAP တွင်ဖော်ပြခဲ့ပြီးဖြစ်တဲ့ဒေါအောင်ဆန်းစုကြည်ရဲ့အသက်86နှစ်ပြည့်မွေးနေ့အမှတ်တရအဆောင်ပါကိုမကြာမီကြာရောက်လာတော့မဲ့သူမရဲ့88နှစ်ပြည့်မွေးနေ့အတွက်ပြန်လည်ဖော်ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်ရှင်။ဇွန်လ19ရက်ဆိုရင်ဒေါအောင်ဆန်းစုကြည်ကအသက်86နှစ်ယခုနှစ်မှာတော့88နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။ပြည်သူလူထုကချစ်ခင်မြတ်နိုးတဲ့စိတ်နဲ့အန်တီစုအမေစုစသဖြင့်ခေါ်ဝေါ်နေကြတဲ့လူထုခေါင်းဆောင်ဟာသူ့ရဲ့အရွယ်ကောင်းအခကောင်းတွေကိုကလရှိကြအောင်နေအိမ်အခြေကျုပ်တဲ့အတွင်းမှာပဲနေထိုင်ခဲ့ရတာဖြစ်ပါတယ်။ဒီလိုနေထိုင်ခဲ့ရမှုတွေအတွက်လည်းသူကနောက်နောက်ရမိတာမရှိသလိုသူ့ရဲ့အနစ်နာခံမှုတွေကိုလည်းလူသိရှင်ကြားထုတ်ဖော်ပြောဆိုတာမျိုးမရှိခဲ့ပါဘူး။ရှာရှာပပအနေနဲ့2012ခုနှစ်အတွင်းကအင်္ဂလန်ကိုရောက်ခဲ့တဲ့အချိန်မှာတော့လန်ဒန်အခြေစိုက် ITV ရုပ်သံအမေးဖြေမှာဒေါန်ဆဲစုကြည်ကကျမစိတ်မချမ်းသာပါဘူးခဏခဏလည်းပြောဘူးပါတယ်ကျမအနစ်နာခံဆွတ်လွတ်ခဲ့တာကိုပုံကြီးမချေချွယ်ဘူးဒါကျမကိုယ်တိုင်ရွေးချယ်ခဲ့တာပါဆိုပြီးပြောဆိုခဲ့ဘူးပါတယ်အခုလက်ရှိထိမ့်သိမ့်ခတ်တက်တဲမပါဘဲတော့ဒေါန်ဆဲစုကြည်ကမြမပြည်မှာနေထိုင်တဲ့နှစ်ပေါင်း30ကျော်ကာလရဲ့တဝက်လောက်ကိုအထူးကြံစွာဖြတ်တန်းခဲ့ရတာပဲဖြစ်ပါတယ်နိုင်ငံရေးစက်ခုံပေါ်ကဒေါအောင်ဆဲစုကြည်ကိုကြည်ရဲ့ကျင်းနူးစရာဝန်းနေစရာအနှိမ့်မြင့်အတက်ကြွတွေနဲ့ရောပြုံးလို့နေပါတယ်။ဒေါအောင်ဆဲစုကြည်ဟာ1988မှာမိခင်ဖြစ်သူဒေါခင်ကြည်ရဲ့ကျမ်းမာရေးအခြေအနေကြောင့်မြန်မာနိုင်ငံကိုပြန်လာခဲ့ပါတယ်။အဲ့ဒီကာလဟာမြန်မာပြည်မှာဥနေဝဲဥဆောင်တဲ့တပါတီအာဏာရှင်စနစ်ကိုပြည်သူတွေကတောင်းလှန်တိုက်ပွဲဝင်နေခြင်းဖြစ်ပါတယ်။ဒေါအောင်ဆဲစုကြည်ဟာမြန်မာပြည်ကိုရောက်တဲ့1988ခုနှစ်ဩဂုတ်လမှာပဲရွှေတကုံစေတီတော့အနောက်ဘက်မြို့မှာပထမဆုံးအချိန်နေနဲ့လူထုကိုမိန့်ခွန်းပြောခဲ့ပါတယ်။ကျမနိုင်ငံသားမှနေခဲ့တယ်ဆိုတာလည်းမှန်ပါတယ်။နိုင်ငံသားနဲ့အိမ်နောက်ကျတယ်ဆိုတာလည်းမှန်ပါတယ်။ဒါလေးအတွက်ကြောင့်လည်းကျမတိုင်းပြည်ပေါ်မှာထားတဲ့မြေတားကဘလို့နီးနေမှမကုန်ခဲသွားနိုင်ပါဘူးဆိုပြီးတော့သူမရဲ့ပထမဆုံးမိန်ကုန်းနေတဲ့ကနေတဆင့်တိုင်းပြည်ပေါ်ထားတဲ့တယောစင်ကိုဖွင့်ပြခဲ့တာပဲဖြစ်ပါတယ်။အချို့ကပြောကြပါတယ်ကျမကိုမြန်မာပြည်နိုင်ငံရေးအကြောင်းဘာမှနားမလည်ဘူးတဲ့။တကယ်တော့နားလည်လုံးလို့ခက်နေတာပဲမြန်မာပြည်နိုင်ငံရေးရှုပ်ထွေးမှုတွေကြောင့်ဖေဖေဘလောက်ထိခံခဲ့ရလဲဆိုတာကိုကျမတို့မိသားစုတစ်ခုလုံးအသိဆုံးပါပဲလို့ဒေါန်ဆန်းစုကြည်ကလူထုကိုပြောခဲ့ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးရပြီးပါကအာဏာလုနိုင်ငံရေးကိုဆက်မလုပ်ဖို့သူမရဲ့ဖခင်ကပြောဆိုခဲ့တဲ့အတွက်သူမကိုယ်တိုင်လည်းနိုင်ငံရေးလောကနဲ့ဝေဝေကကင်းသာနေခြင်းခဲ့ကြောင်းကိုလည်းမိန်ကုန်းနဲ့ပြောဆိုခဲ့ပါသေးတယ်။အဲဒီလိုဝေဝေကကင်းနေခဲ့ရတဲ့ဒါနဲ့အခုမှဘာလို့ဒီအရေးခင်းထဲမှာဝင်ပါနေတယ်လဲလို့မေးစရာလည်းရှိပါတယ်။ဒီအရေးခင်းဟာတိုင်းပြည်ရဲ့အရေးခင်းဖြစ်ပါတယ်။ဖိဖိသမီးလုပ်ပြီးတိုင်းပြည်အရေးကိုကောင်းရှောင်နေလို့မဖြစ်ပါဘူး။ဒီအရေးခင်းဟာဒုတိယလွတ်လပ်ရေးတိုက်ပွဲကြီးဆိုလည်းဟုတ်ပါတယ်လို့ဒေါန်ဆန်းစုကြည်ကပြောခဲ့ပါတယ်။အဲဒီအချိန်ကနေစပြီးသူကရှုပ်ထွေးပွေလီလာတဲ့မြန်မာနိုင်ငံရေးဇက်ခုံဘုံကိုရောက်ရှိလာခဲ့တာပဲဖြစ်ပါတော့တယ်။1988စက်တင်ဘာလမှာပဲဗမှုချုပ်ဟောင်းဦးအောင်ကြီးသူကဦးတွေဦးနဲ့အတူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုတည်ထောင်ခဲ့ပြီးနိုင်ငံရေးလောကတွေကိုခြေစုံပြစ်ဝင်ခဲ့ပါတော့တယ်။နိုင်ငံရေးပါတီတည်ထောင်ပြီး1988ဒီဇင်ဘာလအတွင်းမှာပဲမိခင်ဖြစ်သူဒေါခင်ကြည်ကွယ်လွန်ခဲ့ပါတယ်။မိခင်ဒေါခင်ကြည်ကွယ်လွန်ပြီးတဲ့နောက်မှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အတူရေကော့ပွဲဝင်အောင်ရှင်ပြိုင်ဖို့ဂျိုးပဲနေစင်မှာပဲနဝတအစိုးရကဒေါန်ဆန်းစုကြည်ကိုနေအခြေချုပ်ချခဲ့ပါတော့တယ်။1989ကနေ1995တည်ချမှတ်ခံခဲ့ရတာဖြစ်လို့1990မှာကျင်းပတဲ့ပါတီစုံရေကောက်ပွဲနဲ့လွဲချော်ခဲ့ရပါတယ်။သူမရဲ့ NLD ပါတီကရေကောက်ပွဲမှာတောင်မျိုးကမ်းမျိုးအနိုင်ရရှိခဲ့ပေမဲ့လည်းနဝတကတော့အာဏာလွှဲပေးဖို့ညှဉ်းဆန်းခဲ့ပါတယ်။1991ခုနှစ်မှာတော့သူရဲ့ဒီမိုကရေစီအရေးအကြမ်းဖက်မှုတိုက်ပွဲဝင်မှုတွေအတွက်နိုဘယ်ဆုညဉ့်ဉျေးရေးဆုကိုချီးမြှင့်ခြင်းခံခဲ့ရပါတယ်။နေအကျေကျုပ်ကာလဖြစ်တာကြောင့်ဆုချီးမြှင့်တဲ့အခမ်းအနားကိုသူကိုယ်စားခမုန်းဖြစ်သူနဲ့သားနှစ်ယောက်သာတက်ရောက်ခဲ့ရပါတယ်။နိုဘယ်ဆုကနေရရှိတဲ့ငွေတွေအားလုံးကိုတော့မြမအရေးနဲ့သက်ဆိုင်တဲ့အကျမ်းမာရေးနဲ့ပညာရေးခန္ဓာတွေအတွက်ဒေါန်ဆန်းစုကြည်ကရမုံငွေတရက်ထူထောင်ပေးခဲ့ပါတယ်။ပထမအချိန်နေအကျေကျုပ်ကနေလွတ်လာတဲ့အချိန်မှလည်းသူ့အတွက်ဝန်ထမ်းစရာဘဝအချိုးကွေတစ်ခုကရောက်လာခဲ့ပြန်ပါတယ်။ CJ ကင်ဆာနောက်ဆုံးဆင့်ကိုရောက်နေတဲ့ခမွန်တဲ့ Michael Eric က1998ခုနှစ်မှာဇနီးတဲ့ရှိရမြမပြည်ကိုပြန်လာဖို့ပြည်ဝင်ခဲ့တောင်းခဲ့ပါတယ်။ဒါပေမဲ့လည်းလုံလောက်တဲ့ဈေးကူတာမှုမြမနိုင်ငံကမထောက်ပံ့ပေးနိုင်ဘူးဆိုတဲ့အကြောင်းပြချက်နဲ့နဝတကညှင်းပယ်ခဲ့ပါတယ်။အမေရိကန်နိုင်ငံအပါအဝင်ကုလသမဂ္ဂအထွေထွေအတွင်းရေးမှူးကော်ဖီအာနဲ့ပုံရဟန်းမင်းကြီးတို့လိုနိုင်ငံတကာအထင်ကရပုဂ္ဂိုလ်တွေနဲ့အဖွဲ့အစည်းတွေက Michael Eric ကိုပြည်ဝင်ခွင့်ဗီဇာချပေးဖို့အရေးစစ်ဆိုးရကိုတောင်းဆိုခဲ့ကြပေမဲ့နဝတကလက်လူပြုခဲ့ပါတယ်။သူရဲ့ဌာနဥပဖြစ်တဲ့မြန်ဆန်းအောင်ခအလက်ဇန်းဒါနဲ့ထိန်လင်းခ
Camp Aris Dogole Tangwe Chisako Kunik Kateka Nawataka Yamanang Pikani Pe Pia Kebare. Eddie Che Madon Sasuji and Nina Kamoshia in Galago Doya Griso Nabi met. So Zoyaga Dugum Yamanang Yale Wiakwe Mapu Mago Suye Naja Trama Dwabi Kebabu. Eddie Chinga Salo Kamopia to go to Nauta Driso Miado Babu. Kamopia to Mike Aris Sadu and Hazard Doni Bi Wini Mabe Tanguya Guza Goku de Malatna Sakona Yamaguelon Kerata Mapia Bade. Tangua Shisako Gune Batamaji, Jeju Jakalagani, Mike Aris Maguelonke Chi. Kamopia to Nangaji Nadriso Mate Yake Bade. Now, some days I'm with Yaka, I got a Tanguya Goose and Agune, Chris Map, Puerto Gala Mapia Bade. Come over to Guelo me now by Madons and Suji Yare, Nangasu, a chugo that you bake it at Taji to Nessa Yiha. They did that Jedo can be dung in it or Saturn Mapia Shike Jabade. A chudo that is Gari, Yataji Pit and Nissan on her parking and now so chain Rima. I do shimmy bake it at Ramikin Pitu Dons and Suji and Nang and Sequa Kade, Luleta di Kaya Bade. But imagine, Jeju got Lula J. Male, Ludu Drisson Wiggles, so Yaga and Union now shake body. Eddie now Madotong Sansujigo, Natakuni Gani, Natang Nakuni, Dudia J. Tamabi, Jeju Chamaka Bade. Dudia J. Jeju got Lula and Natal Tokuni Tamabedon Sansujinetu. To my agent has a kind of tree bay in Yugo COUS in H. Chiwa and Nia Maros, so Yaya Joran, okay, a point of weapon destruction, a pretty at Japan like I can get ya body. ကျောင်းသားစုကြီးဟာသူမရဲ့ကောင်းမှန်းသူအခုအရင်းနဲ့ထုတ်ပြစ်စင်နေရကနေလွန်မြောက်ခဲ့ပေမဲ့သူမကိုထောက်ခံတဲ့အဖွဲ့ဝင်80%ခန့်ကတော့တည်ကြည်ပျက်စီးမှုတွေကြောင့်တွေ့ခဲ့ရပါတယ်။အဲ့ဒီဖြစ်ပျက်ပြီးမှပဲသူကိုနှစ်ထောက်သုံးခုနှစ်ကနေ2014ခုနှစ်တတိယဇယ်နေ့အခြေချုပ်ပြန်လည်စထားတာကိုခံခဲ့ရပါတယ်။တတိယဇယ်နေ့အခြေချုပ်တတ်တဲ့ဟာတစ်ဆက်တည်းမဟုတ်ပဲကြားထဲမှာအကြော
ောင်းလည်းပါပါတယ်။ကျွေးရထောက်ကိုနေနေဝင်ခွင့်ပြုတာကြောင့်ဒေါက်ဆာစုကြည်ကအင်းစိတ်ထောက်အတွင်းမှာတရားရင်ဆိုင်ခဲ့ရပြီးအလုတ်ကျန်းနဲ့ထောင်နဲ့သုံးနှစ်ချမှတ်ခြင်းခံခဲ့ရပါတယ်။တရားရုံးကအမိန့်ချပြီးမှပဲဗိုလ်ချုပ်မှုကြီးတန်းရွှေကဒေါက်ဆာစုကြည်ကအမျိုးသားကောင်စားဗိုလ်ချုပ်အောင်ဆက်ရဲ့တမိဖြစ်တယ်ဆိုပြီးနေအခြေချုပ်နဲ့ဆက်ထားခဲ့တာပါ။ကျွေးရထောက်ကြောင့်အင်းစိတ်ထောက်နဲ့ရောက်ခဲ့ရတဲ့ဒေါက်ဆာစုကြည်ကသူမရဲ့64နှစ်ပြည့်မွေးနေ့ကိုအင်းစိတ်ထောက်နဲ့မှပဲဖြတ်တန်းခဲ့ရပါတယ်။ဒေါက်ဆာစုကြည်နေအခြေချုပ်နဲ့ရှိစေကာလမှာပဲစစ်စိုးရဟာဖွဲ့စည်းပုံအခြေခံဥပဒေကိုအတင်းကျပ်အတည်ပြုစေခဲ့ပြီး NLD မပါတဲ့ရွေးကောက်ပွဲကိုကျင်းပခဲ့ပါတယ်။စစ်စိုးရကျင်းပတဲ့2010ရွေးကောက်ပွဲပြီးမှာတော့ဒေါက်ဆာစုကြည်နေအခြေချုပ်ကနေလွတ်မြောက်လာခဲ့ပါတယ်။ကျမအနေနဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်အမြဲကြိုးပမ်းမှာဖြစ်တယ်လို့တွေးဆဆွေးနွေးဖို့လည်းဆန္ဒရှိပါတယ်။လူ့ခွင့်ရေးနဲ့တရားဥပဒေစိုးမိုးရေးကိုယုံကြည်ပါတယ်။အဲ့ဒီနှစ်ခုအတွက်ကျမအမြဲတိုက်ပွဲဝင်သွားမှာပါလို့အခြေချုပ်ကလွတ်တဲ့ပထမဆုံးမိန့်ခွန်းမှပြောခဲ့ပါတယ်။သူမဩဇာအာဏာရှိရယ်ဆိုရင်ဒီဩဇာအာဏာကိုဒီအရေးနှစ်ရေးအတွက်အဆုံးစွန်တိကြိုးပမ်းသွားမှာဖြစ်ကြောင်းလဲတော်အောင်ဆန်းစုကြည်ကအထယ်ဆုံးပြောကြားခဲ့ပါတယ်။ဒီနိုင်နိဗ္ဗာန်စားတဲ့ဒီမိန်ကုန်းမှာမြန်မာနိုင်ငံမှာဒီမိုကရေစီပေါ်ထွန်းလာဖို့အားလုံးအလုပ်တူတွဲလုပ်ဖို့လိုကြောင်း၊ကွဲပြားနေတဲ့ဒီမိုကရေစီအင်အားစုတွေနဲ့လက်တွဲလှုပ်ဆောင်မှုဆန္ဒရှိကြောင်းသူ့အနေနဲ့အစိုးရပေါ်မှာလည်းအာဏာတအညှိုးအတင်းမထားရှိကြောင်းလုံခြုံရေးအရာရှိတွေဟာသူ့ဘောကောင်းမွန်စွာဆက်ဆံခဲ့ကြောင်းလဲမှတ်မှတ်ရရအထယ်ဆုံးပြောဆိုခဲ့ပါတယ်။2012ခုနှစ်ဧပြီလ1ရက်နေ့မှာတော့ကျင်းပတဲ့ဂျာပြက်ရေကောက်ဝဲမှာတော့ဒေါက်တာဆန်းစုကြည်ဦးဆောင်တဲ့ NLD ဟာဝေရောက်ရှင်ပြိုင်ခဲ့ပါတယ်။လွတ်လပ်နေတဲ့လွတ်တော်အမတ်နေရာအသီးသီးအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကိုဆက်လက်43ဦးစလုံးအပြတ်သက်အနိုင်ရရှိခဲ့ပါတယ်။ဂျာပြက်ရေကောက်ဝဲမှာအနိုင်ရရှိပြီးတဲ့နောက်မှာဒေါက်တာဆန်းစုကြည်ကပြည်သူ့လွတ်တော်မှာတရားဥပဒေစိုးမိုးရေးနဲ့ဒီညင်အေဂျင့်ရေးကော်မတီမှာဥက္ကဋ္ဌအဖြစ်ခန့်အပ်ခြင်းခံခဲ့ရပါတယ်။သူရဲ့လွတ်တော်ကိုယ်စားလှယ်ပေါ်ကမှလည်းပြင်းပြင်းထန်ထန်ကန့်ကွက်မှုတွေရှိနေတဲ့လက်ပတောင်းတောင်ချင်းနီစီမံကိန်းကိစ္စမှာပါဝင်ဆောင်ရွက်ခဲ့ရပါတယ်။လဘရောင်းတောင်ကျင်းဒီစီမံကိန်းစုံစမ်းရေးအဖွဲ့ကိုဦးဆောင်ခဲ့ရပြီးအစီရင်ခံစာတစ်စောင်ထုတ်ပြန်ပေးခဲ့ရတာပဲဖြစ်ပါတယ်။နှစ်ပေါင်း15နှစ်ကြာမှပြည်ပကမ္ဘာနဲ့ထိထိကိန့်ရတဲ့ဒေါက်ဆက်စုကြည်ကဥရောပ၅နိုင်ငံခရီးကို2012ခုနှစ်အတွင်းမှာပဲစတင်ခဲ့ပါတယ်။သူရဲ့ခရီးစဉ်အတွင်းမှာတော့လွန်ခဲ့တဲ့21နှစ်ကြာကရခဲ့တဲ့နိုဘယ်ဆုရဲ့လက်မှတ်ကိုကိုယ်တိုင်တက်ယူခွင့်ရခဲ့ပါတယ်။ကမ္ဘာနိုင်ငံကောက်ဆောင်နေတာမိန်ကွန်းပြောကြားခွင့်ရှိတဲ့ဗြိတိန်ရဲ့ West Minister ပါလီမန်ခန်းမကြီးထဲမှာလည်းမိန်ကွန်းပြောခွင့်ရခဲ့ပါတယ်။သူမရဲ့နိုင်ငံတကာခရီးစဉ်အတွင်းမှာတာကြီးဖြစ်တဲ့မြန်ဆန်အောင်နဲ့တိတ်တိတ်ဆိတ်တွေ့ဆုံခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့ထုတ်ဖော်ပြောဆိုတာမျိုးတော့မရှိခဲ့ပါဘူး။တာကြီးဖြစ်တဲ့မြန်ဆန်အောင်ခအလက်ဇန်ဒါအဲရစ်အမေရိကန်နိုင်ငံမှာတက္ကသိုလ်ဆရာတယောက်အဖြစ်အလုပ်လုပ်နေတာပဲဖြစ်ပါတယ်။တာငယ်ဖြစ်တဲ့ကန်အဲရစ်နဲ့မြင်းနှစ်ယောက်ဖြစ်တဲ့ဂျိမ်းဂျက်စမင်ကိုတော့2016ခုနှစ်ဗြိတိန်နိုင်ငံကိုရောက်တဲ့အချိန်မှာမှတွေ့ဆုံခွင့်ရခဲ့ပါတယ်။အဲ့ဒီလိုတွေ့ဆုံတဲ့အချိန်မှာဒေါက်ဆာစုကြည်ကကိုထိန်လင်းကိုတင်းတင်းကြပ်ကြပ်ပွေးပတ်ခဲ့ပြီးမြင်းမြန်နွန်းနွန်းနဲ့ဒါလင်းလို့ခေါ်ဆိုခဲ့ပါတယ်။သားမိမြေဖွားတွေတိုက်တိုက်ဝုန်းဝုန်းနဲ့ပထမဆုံးအကြိမ်တွေ့ဆုံမှုကိုကာယကရှင်ကတစ်စစ်မြန်မာပြည်သူလူထုစီပါအပျော်ရီကူးဆက်ပြီးကျေနွခဲ့ကြပါတယ်။
Tegak ni nak kengah yang agak cuma kamu ni tariba, atau tapi cuma tariba. Kamu itu juga ada yang ia cincin ni, cuma tariba ni badi ni. Ni mana bazar lo nama mesir lo tu lupa wari, itu emetan kakek kami cuma jenis macam bu, nak sana oh, tak kulo jenis tak kulo sana yang mabel lo, kita ini lagi badi lo. Rasa suci kan interview tak kulo mabel ke bu badi. ยามานั่งเงาตามีกินพี่ตุ๊ดองเซนสุจิตรเย่ป้าส่งพี่เข้าจ้าตุ้มีกินเนี่ยมีจุดดอกมุมยากุลีซาจามาเลยกูเข้าตอนเลยดองเซนสุจิอันนี้เนี่ยฉันต้องส่งพี่จะชักเกิดกูกงยูจ้าคุณเทลิงอันเนี่ยช่างเลยกูเนี่ยมาออสเตรเลีย Women Weekly Dress ชั้นนั่นเลยวิลเลียนลาสเลกูพี่สุเก็บบูบาร์เลย ลูกตัวกูจะเลี้ยงเพื่อนเนี่ยทำเวทีสาวบินจะทำสังอาคุณเนี่ยอาจจะยิ่งกับเวมาร์ดองเซนสุจิอากงมูเมสเซน่าเนี่ยมาเป็นเทรนเมอร์ชิบจ้าอันนั้นยาชีเกบาร์เลย ตัวเองมีตัดทีมกุเรศีอพยพจากปาร์ตี้ฮาเล่ช่วยกับเวมาอพยพแต่นายยาชีเกบิเม่แล้วเราเชื่อเพื่อนสิบโอชิเกอุบลียาดองเซนสุจิอันนั้นเงินเราทำไม่ได้มาเพียงนายน่าจะอุทิศจากคนนั้นเงินเราทำไม่ได้อพยพอยู่เฉยเขียบาร์ดเลยอันนี้น้องมันเราเงินเราทำไม่ได้อพยพอยู่เฉยเขียบาร์ดเลย นั่งเงินเราทำไม่แค่จ้างเวทีสาวดีเซนมาเป็นจะใครปีเนี่ยก็จะใครจะไม่รอเกี่ยวกับบาวเวสุดท้ายคุกแข่งกับเวเปิลอาจจะยังเวพังแข่งเขียบาร์เลย จากนี้รู้เห็นจารีอัตคยามุสุไลเจ้าเล่ทรัพย์ยี่สิบมูดีเนี่ยนั่งเงินก้าวยองที่ยาวเขียบิตุโกไลเตียยินสังเขียบาร์เลย ไปดูเส้นนี้มาแบบพี่เบียดองเซนสุจิอาตุอภิจิตังเขเรสุดเอตยองเซนสุดจักรลุติชินจาวิพันนามยูมาเล่าเขียบาร์เลย พี่เกเรนั่งอยู่ในเซียก็เวมาเลดองเซนสุจิเนเอเนจีอาตามโยกันอยู่อันนั้นยาเคบิเม่พอช่วงมุจิเมียนไลอุสเซาเนสุดท้ายก็เวกูอธิมันอยู่เวอานาติงเคบาร์เลย ก็ลาบมาอ๋อซะชีสองสิ่งมาบ่าวเองแค่บีรู้แล้วบางอย่างก็สรุปยามานั่งเงี้ยนั่งเงี้ยมุดตั้มหัวนายเอาเช้าแค่เนี่ยรองเซนสุจิฮะอยากกูจะเอาเด็ดตัวอยากคนนั้นจะชอบนิ่มอย่างอยากกูคนนั้นสักคนนั้นนิ่มเยี่ยมวันนี้กูเลยสาวจะเนี่ยเงี้ยที่จะสอบเช็ดแต่งเอามาเป็นเช้าบาร์เลย ทีเกเรนเดินทางนั้นจะคุ้นเนี่ยแต่จะยกเขื่อนคนนั้นจะชอบนิ่มเยี่ยมวันนี้กูเลยท้องเส้นสูงจีมวยเนี่ยเพื่อพี่ดูมีอาการปีโลกไปแค่เนี่ยทำไมจะคุ้มเช้าบาร์เลย ทางเส้นสุจิฮะและชิมาอากาศดีมุอปาเวอามุจามุอัดเรททางเส้นเดินช้าแม่แค่ไหนเนี่ยอามุดูเนี่ยยังใส่เนื้อได้เป็นเช้าบาร์เลยทางเส้นสุจิฮะและชิมาอากาศดีมุอปาเวอามุจามุอัดเรททางเส้นเดินช้าแม่แค่ไหนเนี่ยอามุดูเนี่ยยังใส่เนื้อได้เป็นเช้าบาร์เลย